မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 9 ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကရင်ပြည်နယ်မြောက်ရီမြို့နယ်တင်ငန်းညီနောင်စစ်ဗျူဟာကအရာရှိစစ်တီနဲ့တပ်မိသားစုဝင်စုစုပေါင်း618ဦးလက်နက်ချညံ့ခံခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်အောက်ခံစစ်ဗျူဟာအခြေချတင်ငန်းညီနောင်စခန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေက AP 9 ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံစစ်ဗျူဟာအခြေချတင်ငန်းညီနောင်စခန်းသိမ်းပိုက်မှုမှာအရာရှိအဆင့်68ဦးအခြားနဲ့တပ်သားအဆင့်410ဦးစုစုပေါင်း489ဦးလက်နက်ချအညံ့ခံခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါ့အပြင်ရဲမိတ်59ဦးနဲ့တပ်မိသားစုဝင်82ဦးစုစုပေါင်း140ဦးလက်နက်ချဝင်ရောက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်လက်နက်ချအလင်းဝင်ရောက်လာသူအရာရှိအဆင့်တပ်သားများရဲမိတ်များနဲ့တပ်မိသားစုဝင်များစုစုပေါင်း618ဦးရှိတယ်လို့သိရပါတယ်။အဲ့ဒီဗျူဟာသိမ်းပိုက်မှုဖြစ်စဉ်အတွင်းမှာလက်နက်ကြီးလက်နက်ငယ်များနဲ့ခရမ်းမီးကြောင့်မြောင်များစွာကိုသိမ်းပိုက်ရရှိခဲ့ကြောင်းကိုဓာတ်ပုံမှတ်တမ်းနေနဲ့အတူထုတ်ပြန်ထားတယ်လို့သိရပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့များကတင်ငန်းညီနောင်စစ်ဗျူဟာအခြေချစခန်းကိုတိုက်ခိုက်သိမ်းပိုက်ရခြင်းမှာအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတင်ငန်းညီနောင်စစ်ဗျူဟာအခြေချစခန်းရှိနေခြင်းကြောင့်နေမြေအတွင်းမှာနေထိုင်ကြတဲ့ကရင်လူမျိုးနဲ့အခြားလူမျိုးများရဲ့စီးပွားရေးပညာရေးလူမှုရေးများကိုထိခိုက်ကျဆင်းစေတဲ့အပြင်ရိုးရာယဉ်ကျေးမှုများလည်းပျက်စီးပျောက်ကွယ်စေတဲ့အတွက်ဖြစ်တယ်လို့ဖော်ပြထားပါတယ်အထူးသဖြင့်အကြောက်တရားနဲ့နေထိုင်နေရတဲ့လူသားများရဲ့ဘဝလုံခြုံမှုကင်းမဲ့ရခြင်းကိုဖြစ်ပေါ်စေတဲ့အတွက်ဖြစ်ကြောင်းကို KNU ကထုတ်ပြန်ထားပါတယ်အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတင်ငန်းညီနောင်စစ်ဗျူဟာအခြေချစခန်းဟာ1968ခုနှစ်ကနေအခြေချခဲ့တဲ့ဗျူဟာစခန်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းရွှေဘိုမြို့နယ်မှာကျေးရွာလုံခြုံရေးလို့ဆိုပြီးတော့ကင်းလှည့်နေတဲ့ပြူစောထီးတွေကိုပြစ်ခတ်တိုက်ခတ်ရာ9ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် AP 9 ရက်နေ့ည10:20မိနစ်အချိန်မှာထန်းတောင်ဝင်းရွာနဲ့ဇီးကုန်းလေးရွာတို့ကပြူစောထီးတွေကကျေးရွာလုံခြုံရေးလို့ဆိုပြီးတော့ဇီးကုန်းလေးရွာနဲ့မင်္ဂလာရွာတစ်ကျေးရွာ2ရွာကြားမှာကင်းလှည့်နေတဲ့အချိန်တော်လိုင်းတပ်ဖွဲ့တွေကဝေရောက်ပြစ်ခတ်တိုက်ခတ်ရာနှစ်ဖက်ထိတွေ့တိုက်ပွဲ25မိနစ်ခန့်ကြာအောင်ဖြစ်ပွားခဲ့ပြီးတော့ထန်းတောင်ဝင်းရွာကပြူစောထီး6ဦးနဲ့ဇီးကုန်းလေးရွာကပြူစောထီး2ဦးသေဆုံးခဲ့ပြီးတော်လိုင်းရဲဘော်2ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုလိုတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာပြူစောထီးတွေရှိရာနေရာကိုတက်ကူအများအပြားရောက်ရှိလာတဲ့အတွက်ကြောင့်တော်လိုင်းရဲဘော်တွေက drone နဲ့ဘုံသီးနှလုံးကျဲချပြီးတော့ဟန့်တားခဲ့ရပြီးဒဏ်ရာရရဲဘော်2ဦးကိုအချိန်မီကုသနိုင်ရေးအတွက်ဆက်လက်မတိုက်ခိုက်တော့ဘဲနဲ့ပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုမှာကျွန်တော်တို့မြေပြင်သတင်းအရသိရတာကတော့ထန်းတောင်ဝင်းရွာကပြူစောထီးတွေကဇီးကုန်းလေးရွာကိုအထိုင်ချတာပေါ့ထန်းတောင်ဝင်းရွာကပြူစောထီး6ကောင်နဲ့ဇီးကုန်းလေးရွာကပြူစောထီး1ကောင်စုစုပေါင်း9ကောင်ပေါ့ကျေးရွာကပြူစောထီးတွေပဲပါတဲ့ကင်းပေါ့အခုတိုက်ခိုက်ခဲ့တာကပြူစောထီးတွေစစ်ခွေးတွေနှစ်ဖက်ညှက်ပြီးတော့အင်အားစုပေါင်းမိသွားတဲ့အခါကျတော့ကျွန်တော်တို့ဘက်ကရဲဘော်2ဦးလည်းဒဏ်ရာရသွားတယ် drone နဲ့စစ်ကူလာတဲ့ကောင်တွေကိုဟန့်တားပြီးတော့ပြန်လည်ဆုတ်ခွာခဲ့ရတယ်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့ပြည်သူတွေကိုမတရားဖမ်းဆီးနှိပ်စက်ငွေညှစ်နေဦးမယ်ဆိုလို့ရှိရင်ဆက်လက်ပြီးတော့တိုက်ခိုက်သွားမှာပါလို့ရွှေဘို crocodile အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုများကိုရွှေဘိုမြို့မှာရှိတဲ့ကာကွယ်တပ်ပေါင်းစုများကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းပခုတ်ကူမြို့နယ်ကန်တော်ရွာစစ်စေးဂိတ်နဲ့ညောင်ပင်လလမ်းခွဲမှာရှိတဲ့စစ်စေးဂိတ်တို့ကို drone နဲ့ဘုံကျဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် AP 6 ရက်နေ့မနက်9:00 နာရီအချိန်ကပခုတ်ကူမြို့နယ်ညောင်ပင်လလမ်းခွဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားပြူစောထီးများကိုdrone နဲ့အီနာကဘုံသီးရှစ်လုံးကျဲချတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးထိမှန်ပြီးတော့သေဆုံးခဲ့တယ်လို့သိရပါတယ်။အလားတူပဲ AP 9 ရက်နေ့ညနေ6 နာရီအချိန်ကပခုတ်ကူမြို့နယ်ကန်တော်ကျေးရွာမှာတပ်ဆွဲပြီးတော့ခရီးသွားပြည်သူတွေရဲ့ကားတွေကိုစက်ကြေးကောက်ခြင်းဖမ်းဆီးရိုက်နှက်ခြင်းရိတ်ခါပစ္စည်းတွေကိုအတင်းအဓမ္မလူရဲ့ယူဆောင်ခြင်းတို့ကိုနေ့စဉ်ပြုလုပ်လျက်ရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားပြူစောထီးများကို drone နဲ့အီနာကဘုံသီးရှစ်လုံးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြိုင်ပကဖBlack Cobra, PKU Turay, Yan Force UG, Kama Defense Force, KMDF, Kama တပ်ပေါင်းစုနဲ့ DMG ဒါမင်းကြီးတပ်ဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မန္တလေးမြို့ကျုံရဲ့တောင်ဘက်26လမ်းနဲ့ကျုံအရှေ့ဘက်66လမ်းမှာတကြံရေကစားမတ်တပ်တွေအများအပြားစောက်လုံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်အာဏာသိမ်းတဲ့3နှစ်ကျော်အတွင်းမှာအခုနှစ်တကြံဟာမန္တလေးမြို့ကျုံဘေးမှာရေကစားမတ်တပ်စောက်လုံမှုအများဆုံးဖြစ်လာတယ်လို့သိရပါတယ်ဒီနေ့တော့ပျော်ကြမယ်ထင်တယ်တချို့ကလည်းဘုံပေါက်မှာကိုကြောက်တာပေါ့မန်ဒတ်တွေကတချို့မန်ဒတ်တွေဆိုရင်အရင်က DJ မန်ဒတ်တွေလိုမျိုးအကြီးကြီးတွေကိုစောင့်နေတာလို့မြို့ကန်တအုပ်ကပြောပြပါတယ်
ဒီလိုတကြံရေကစားမန်းတက်တွေစောက်လာအောင်လို့မန္တလေးစီပင်ဦးဆောင်တဲ့စစ်ကောင်စီအုပ်စုကလည်းနီးမျိုးစုံနဲ့စီးရုံးခဲ့ပြီးတော့အဓိကအားဖြင့်ရေကစားမန်းတက်စောက်လုပ်တဲ့သူတွေကိုစိတ်ကြိုက်နေရာမှာစိတ်ကြိုက်စောက်ခွင့်ပေးပြီးတော့အခွန်ကင်းလွတ်ခွင့်လည်းပေးထားတယ်လို့ဆိုပါတယ်စစ်ကောင်စီအုပ်စုကမန္တလေးတကြံကိုစီကားအောင်လုပ်မယ်လို့ကြုံဝါထားပြီးတော့မြို့ကန်စီးပွားရေးသမားနဲ့ဈေးကော်မတီတွေကိုလည်းတကြံမှာပူးပေါင်းပါဝင်ကြဖို့ခိုင်းစေထားတယ်လို့လုံခြုံရေးအတွက်လည်းစစ်ကောင်စီအုပ်စုကတာဝန်ယူပေးမယ်လို့ပြောဆိုထားကြောင်းကိုမြို့ကန်စီးပွားရေးလုပ်ငန်းရှင်တွေကပြောဆိုထားပါတယ်စစ်အုပ်စုတွေကအခွင့်အရေးလိုချင်တဲ့စီးပွားရေးသမားတွေကတော့အရင်နှစ်တွေကတည်းကတကြံရေကစားမန်းတက်တွေစောက်လုပ်ခဲ့ပြီးတော့အခုနှစ်မှာတော့စစ်ကောင်စီအုပ်စုနဲ့နီးစပ်နိုင်ဖို့အခွင့်အရေးရဖို့အတွက်ရေကစားမန်းတက်စောက်လုပ်သူတွေပိုများလာတာဖြစ်တယ်လို့သိရပါတယ်စစ်ကောင်စီအုပ်စုကအခုနှစ်မန္တလေးတကြံကိုကျုံပတ်လည်မှာသာမကမန္တလေးမြို့အနောက်ဘက်ကမ်းနားမှာပါနေရာကိုတိုးချဲ့ပြီးပြုလုပ်မှာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းဘူးတလင်မြို့နယ်9ရေဝင်ကျေးရွာကပြည်သူ6ဦးကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF အယောင်ဆောင်ပြီးတော့ကျေးရွာအတွင်းကိုဝင်ရောက်ပြီးတော့ဖမ်းဆီးမှုတွေပြုလုပ်ခဲ့ပြီးနေအိမ်တချို့ကိုမိရှို့ဖျက်ဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဘူးတလင်မြို့နယ်ကူတော်ကျေးရွာရဲစခန်းမှာတပ်ဆွဲနေထိုင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်30ဦးဝန်းကျင်ကမတ်လ22ရက်နေ့ညနေပိုင်းမွန်တော်ကျေးရွာကိုစစ်ကြောင်းထိုးလာပြီးတော့9ရေဝင်ကျေးရွာကပြည်သူတွေကိုဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်မွန်တော်ဘက်ကနေလာတဲ့ကူတော်ကစစ်သားတွေကရွာထဲကို PDF လိုနဲ့ဝင်လာပြီးတော့ရွာကန်တွေကိုဖမ်းသွားတာဗျ6ဦးအဖမ်းခံလိုက်ရတာအိမ်နှလုံးကိုလည်းမီးရှို့သွားတယ်လို့ဒေသခံသတင်းအရင်းမြစ်ကပြောဆိုထားပါတယ်စစ်ကောင်စီတပ်ဖွဲ့ကမတရားဖမ်းဆီးသွားတဲ့သူတွေဟာကိုတင်မောင်ထေးအသက်35နှစ်ကိုညွန့်နိုင်ဝင်းအသက်33နှစ်ကိုလင်းလင်းအသက်34နှစ်ကိုရဲထန်နိုင်အသက်20နှစ်ကိုခန့်စင်အသက်16နှစ်ကိုဖုံးငယ်အသက်19နှစ်တို့ဖြစ်တယ်လို့သိရပါတယ်ဖမ်းဆီးသွားတဲ့သူတွေကိုစစ်ကောင်စီတပ်ဖွဲ့ကကူတော်ကျေးရွာအနီးမှာမျက်နာကိုအဝစ်စီးပြီးတော့ခေါ်ဆောင်သွားတာဖြစ်ပြီးတော့ရွာကန်ပြည်သူတအုပ်ရဲ့တိုက်နေအိမ်အတွင်းမှာလက်ပြန်ကြိုးတုပ်ပြီးတော့ထားခဲ့တယ်လို့သိရပါတယ်အဖမ်းဆီးခံခဲ့ရတဲ့အသက်16နှစ်အရွယ်ကိုခန့်စင်နဲ့အသက်19နှစ်အရွယ်ကိုဖိုးငယ်တို့ဟာတင်ငန်းဝင့်မဲ့မောင်ရင်လောင်းတွေဖြစ်တဲ့အတွက်ကြောင့်ကြေးရွာကပြန်လှုပ်ပေးဖို့ကိုတောင်းပန်ခဲ့တယ်လို့သိရပါတယ်ဒါကြောင့်စစ်ကောင်စီကတယောက်ကိုငွေ2သိန်းနဲ့ပြန်ရွေးခိုင်းပြီးတော့ပြန်လှုပ်ပေးခဲ့တယ်လို့သိရပါတယ်ကိုဖိုးငယ်နဲ့ကိုခန့်စင်ကရွာအလူမှာမောင်ရင်လောင်းပါလို့ပြန်လှုပ်ပေးပါလို့တောင်းပန်လို့တယောက်ကို2သိန်းနဲ့မတ်လ23ရက်နေ့ညနေပိုင်းမှာပြန်လှုပ်ပေးလိုက်တယ်ကျန်တဲ့သူတွေကတော့အခုထိမလွတ်ပေးသေးဘူးလို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်စစ်ကောင်စီတပ်ဖွဲ့ကကြေးရွာပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးခဲ့တဲ့အပြင်ဒေသပြည်သူတွေရဲ့နေအိမ်နှလုံးကိုလည်းမိရှို့ဖျက်ဆီးသွားတယ်လို့သိရပါတယ်9ရေဝင်ကြေးရွာဟာစစ်ကောင်စီတပ်ဖွဲ့တပ်ဆွဲထားတဲ့ကူတော်ကြေးရွာရဲစခန်းနဲ့3မိုင်ဝင်းကျင်အကွာမှာတည်ရှိပြီးတော့နေအိမ်300ဝန်းကျင်သာရှိတဲ့ကြေးရွာတစ်ရွာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာနိုင်ငံတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ